ဒီနေ့ကတော့ကာဇက်စတန်ဖိုင်တာတယောက်နဲ့စကားဆက်ခင်းနေပြီပဲဖြစ်ပါတယ်။ UFC ဖွဲ့စည်းကြီးမှာပထမဆုံးသောမြန်မာဖိုက်တာဖြစ်နိုင်ပွဲနဲ့အတူမတန်သည့်ရိုးထားနိုင်ခဲ့တဲ့ဂျိုရှူအာဘန်ဟာမြန်မာပေးသက်တွေရဲ့တသက်လုံးအချစ်ကိုခံရရပါမယ်ကာဇက်စတန်သားတွေရဲ့အမုန်းတရားကိုတော့ကြီးမားစွာခံရရတာပါဘာဖြစ်လို့လဲဆိုတော့မကြသေးခင်ကတူနိုင်ပြခဲ့တဲ့ဝိုင်းဖိုက်တာကြီးစတာဂတ်ဆူမာဂူလော့ဟာ UFC ဖွဲ့စည်းကြီးကနေအပြေးပိုင်ဆုံးွားခဲ့ရပြီးဒီဖြစ်ဖြစ်ဟာဂျိုရှူအာဘန်ကြောင့်ဆိုပြီးတော့ကာဇက်စတန်ပေးသက်တွေကပြောဆိုနေကြတာပါအခုဆိုရင်တော့ဂျိုရှူအာဘန်ကိုတော့မကျင်တဲ့တူတယောက်ဟာထွက်ပေါ်လာခဲ့ပြီးသူကတော့တာမန်လူမျိုးမဟုတ်ပဲကာဇက်စတန်ဖိုက်တာအဇတ်မတ်စကန်ပဲဖြစ်ပါတယ်အဇတ်မတ်စန်ဟာအသက် 27ရှိနေရှိနေပြီဖြစ်တဲ့ကာဇက်စတန်ဖိုက်တာတယောက်ဖြစ်ပြီးဖိုက်တာဘဝအရှုံးပွဲလုံးဝမရှိသလိုပြီးခဲ့တဲ့ဇူလိုင်လ16ရက်နေ့မှာပဲတိုင်ဆမ်နမ်ကိုအနိုင်ပြထားတာပါအဇတ်မက်ဆန်ရဲ့ပြောစကားတွေကတော့ဂျိုရှူအာဘန်ဆိုတဲ့ကောင်ကိုကျွန်တော်နဲ့ပွဲတည်ပေးဖို့တောင်းဆိုသွားခဲ့တာပါအဇတ်မက်ဆန်ရဲ့ပြောစကားတွေကတော့ဂျိုရှူအာဘန်ဆိုတဲ့ကောင်ကိုကျွန်တော်နဲ့ပွဲတည်ပေး
ပွဲတဲ့ပေးမယ်ဆိုရင်ပွဲကောင်းတစ်ပွဲတည်းဖြစ်လာမှသိကြနေပါလေပြီးတော့ပွဲလဲမြင်မြထိုးသက်ချင်နေပါပြီသူကိုအနိုင်ယူခြင်းစိတ်တွေကလည်းအခုအချိန်မှတော်တော်လေးကိုအကောင်းနေတာပါယော့စီကသာပွဲတဲ့ပေးမယ်ဆိုရင်အခုချက်ချင်းတော့သူနဲ့ထိုးခြင်းနေပါပြီဆိုပြီးတော့ပြောဆိုသွားခဲ့တာပဲဖြစ်ပါတယ်ဒီလိုစိန်ခေါ်မှုတွေပေါ်ကျွှေရှွာပန်ကလည်းချက်ချင်းဆိုသလိုလက်ခံထားခဲ့တာဖြစ်ပြီး
Negevi, Total Ginego, Topian Nicharaba. Tajo, deep weather, Managa Pilla game as soe. A top pintane, Pianwetku Pilama Pibi, Yamana Kazastan Langan Jaga, Jima Pintane, Tamawi Pianwetku Pi, Nidula Roma Pibare. Joshua Van Gorangale, Puerto Miasis and Pesi Lujo, Jovsi Puezigo, Tonsu Negevi, Lama August La Temabe, Puepilanjo, Popia Pilla Paratina. A Sony GB address, I don't know, Jesus may I tomorrow.